ောတိနတ်တပီတဲ့အခါမှာပကံပြည်ဤဩစာအာနာမှာမြောက်ဘက်တကောင်းပြည်တောင်ဘက်တလတွန်တီအထိနေမြေချဲ့ထွင်ပြီးဖြစ်ပုံရပါတယ်ရှင်။အားလုံးပဲမင်္ဂလာပါ။ဘာမာဖီမာကျေးဇူးပါတယ်ရှင်။ကျွန်မဒီနေ့တင်ဆက်ပေးချင်တာကပကံမင်းဆက်တွေထဲမှာနန်းဆန်သက်အရှိဆုံးဖြစ်တဲ့ပြူစောတိမဲအကြောင်းပဲဖြစ်ပါတယ်ရှင်။ပကံဒီမှာရှိတဲ့ရန်ဆွေများကိုပယ်ရှားတုတ်တင်ပြီးတဲ့အခါမှာပြူစောတိမင်းသားဟာသမုဒ္ဒရမေသမီးတော်တိရိစ္ဆာနာရှင်မေသမီးနန်းဆက်ကပကံအရှိဆံဖြစ်လာခဲ့ပါတယ်။ဤတုန်း152ခုနှစ်အရောက်မှာသမုဒ္ဒရမေကြီးနန်းဆက်တဲ့အခါပကံတိနန်းအားပြူစောတိတိမ့်ပိုက်ရမည်မှမှန်တော်လဲမတိမ့်ပိုက်သေးပဲအရှိဆံဖြစ်သာနေပြီးဆရာဖြစ်သူရှင်ရတုကိုနဝဒလင်းစေကနန်းတင်ခဲ့ပါတယ်။ဆရာဖြစ်သူရဲ့တိတ်ကြောင့်မင်းဟာကံကိုဆမနစ်ကိုစံခဲ့တော်လဲအချို့မျိုးကိစ္စများကိုပြုစုတိမိသားကပြုဆောင်နေကြတယ်လို့ယူဆရပါတယ်ရှင်။ဆရာကိုစီးစိမ်ပြန်ပူဇော်နေစဉ်ကာလမှာပြုစုတိမိသားဟာကံပြီကိုမြတ်မြမာများဖြစ်သည့်ပြုနိုင်ငံများစီတို့နည်းမြချဲ့ထွင်နေပုံရပါတယ်။တီထောင်ကစားတိုင်းပြည်ငယ်တစ်ခုရဲ့ဘယင်နန်းတပ်ပွဲကိုလက်ဆောင်ပန်းနာများသာမကသမီးကညာစင်မြင့်ဆက်တာတီဆိုဒီမှာလည်းမဖြစ်နိုင်တော့အခြေအနေဖြစ်ပါတယ်။ထို့သောဆက်တာတီမှာဘယင်အဆင့်မဟုတ်ပဲဤကရစ်မင်းအဖြစ်နန်းတက်မှသာဆက်တာတော့အဆင့်အလားဖြစ်ပါတယ်။နန်းတက်ပြီးတဲ့အခါမှာပကံပြည်ဤဩစာအာနာမှာမြောက်ဘက်တကောင်းပြည်တောင်ဘက်ဒလတွန်တီအထိနေနေချဲ့တွင်ပြီးဖြစ်ပုံရပါတယ်။ AD 168ခုနှစ်တွင်ပြူစောတီနန်းတက်တဲ့အခါမှာပကံဖြစ်သူထံမှဆင်ဖြူဆင်မဲများအပြင်ပကံတက်မတော်၏ပထမဆုံးမြင့်တက်ဖြစ်လာမည်အတွေ့မြင့်6000အပြင်မြင့်6000ပေါင်းအင်အား12000ရှိသောမြင့်တက်ကိုရရှိခဲ့ပါသည်ဒါအပြင်ကိုရံတော်တည်ကြည်မှုနှင့်180ကိုလည်းဖွဲ့စည်းပေးခဲ့ပါသည်မေတော်နဂါမင်းမီထံမှလည်းမင်းသုံးဆောင်အရာများသူမတော်အေယံတတိဝိမင်းမီနှင့်အတူဝိရောဇာစာရပြင်းချွေးနကောင်းမှများရှင်တူကိုနေရတော့ကောင်းနေတော့ပြန်စီစတာချာချာမှာနကားလူလင်တို့ဟာဂလုံးရံကို၆တက်ဖြင့်နကားကြော့ခွင်တန်ရှိတဲ့ရောင်တုံးထုံးကြသည်ဟုဆိုထားပါတယ်ရှင်မြမယောက်ျားတို့ရောင်တုံးထုံးလေးရှိတာကိုလူတိုင်းသိပြီးဖြစ်ပေမဲ့ဒေသအလိုက်ရောင်တုံးထုံးတဲ့ပုံစံခွဲပြားကြပါတယ်ပြူစောတိမင်းဟာAD 169ခုနှစ်တတ်တော်130အိမ်နဲ့35နဲ့စီးစိမ်85နှစ်တွင်နေရွာဆန်းခဲ့ပါတယ်။ပြူစောတိမင်းနောက်တွင်သားတော်ထီမင်းရင်သားတော်ရင်မင်းပိုင်သားတော်ပိုက်တည်လဲသားတော်တည်လဲကြောင်းသားတော်ကြောင်တူရင်နဲ့သားတော်တီးတံမင်းတို့အစဉ်အဆက်ဆိုးဆန်းခဲ့ကြပါတယ်။တီးတံမင်းတော်တဲ့အခါမှာတော့သားတော်မရှိသဖြင့်အမတ်တို့အာနာလူရမှာသူရဲ့အမတ်နိုင်ကသူရဲ့မင်းနန်းတက်ခဲ့ပါတယ်။သူရဲ့မင်းလွန်တဲ့အခါတိတံမင်းဤမည်တရမုံဖြားမင်းနန်းတက်ကဒုမတိကိုလိုနီဘဝတိုင်အောင်မင်းမျိုးနွယ်တို့ဆိုဆိုင်ခဲ့ကြပါတယ်။ပြုစုတဲ့မင်းတို့ကတည်းအကြောင်းအရာများကိုဗီဒီယိုလေးအဖြစ်ကျွန်တော်တို့ဘာမာဖီရဲ့ Facebook နဲ့ YouTube မှာဆက်လက်ပေါ်ပြပေးကြပါတယ်လို့ဆက်လက်ဆောင်ရွက်ပေးကြပါမယ်နော်။ဒါဆိုရင်တော့ပြုစုတဲ့မင်းနန်းဆိုင်ခဲ့ခြင်းနဲ့ပတ်သက်တဲ့အကြောင်းအရာများကိုဒီစာပြကြတယ်လို့ပြောနေပါတယ်ရှင်ခုလည်းကံစည်းနေတဲ့ပတ်သက်ပြီးအကြောင်းအရာကိုပြောပြချင်တယ်ဗီဒီယိုအသစ်တင်တိုင်းသိရအောင် Like and Subscribe လုပ်ထားပြီးဘေးနက Notification Account ကိုလိုက်ထားပြီးမမေ့ပါနဲ့နော်ဗီဒီယိုလေးကိုအဆုံးထိကြည့်ပြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်